ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာနိုင်ငံကျော်ပရဟိတမင်းသားကြီးတက်ဆင့်အကယ်ဒမီဦးကျော်သူရဲ့လူတိုင်းမသိသေးတဲ့ဘဝအကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့ရဲ့နိုင်ငံကျော်မင်းသားကြီးဦးကျော်သူကိုတော့ပရဟိတတမကြီးတဦးဖြစ်တနိုင်ငံလုံးမှာမသိသူမရှိသလောက်ပါပဲခင်ဗျာဦးကျော်သူကိုတော့1959ခုနှစ်နိုဝင်ဘာလ2ရက်နေ့မှာမွေးဖွားခဲ့ပါတယ်မိဘတွေကတော့အဖဦးစိန်တင်းနဲ့အမိဒေါ်မေတန်းတို့ပဲဖြစ်ပါတယ်ခင်ဗျာအမိအရင်းကတော့ကျော်ဝင်းပဲဖြစ်ပါတယ်ငယ်စဉ်ကအာထကတင်းတကုံမှပညာသင်ကြားခဲ့ပါတယ်တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးတဲ့နောက်မှာတော့ရန်ကုန်တက္ကသိုလ်မှာဆက်လက်ပညာသင်ကြားခဲ့ပါတယ်ခင်ဗျာနောက်ဆုံးနှစ်ယောက်တဲ့အချိန်မှာတော့လူပညာအလုပ်တွေကိုလောက်ကင်ဖို့အတွက်ကျောင်းထွက်ခဲ့ရပါတယ်တက္ကသိုလ်ကျောင်းသားဘဝ1988ခုနှစ်ဝင်းကျင်မှာတော့စနီးဖြစ်လာမယ်မမြမြခင်ပေနဲ့ထွေးဆောင်ခဲ့ပါတယ်ဆေးဆွဲခဲ့ဘူးပြီးစာမုပ်ဝဲတဖုံဖုံကြနေတယ်ကိုကျော်သူကိုချစ်သူဖြစ်သူမမြမြခင်ပေတို့မိဘအတန်းဝန်းကတဘောမတွေ့ခဲ့တာကြောင့်အသက်20ရွယ်မှာမမြမြခင်ပေခေါ်ရွှေစည်းကွက်ကိုခိုးပြေးခဲ့ပါတယ်အဲ့ဒီနောက်မှာတော့1981ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာနှစ်ဦးတဘောတူလက်ထပ်ခဲ့ကြတာလည်းဖြစ်ပါတယ်နော်ဒီတိန်ကျော်နဲ့မြေမိုကျော်သူဆိုတဲ့တားတယောက်တမိတယောက်ဖုံးကားခဲ့ပါတယ်အိမ်အောင်ကြပြီးတဲ့နောက်မှာဒါရိုက်တာဦးမျိုးမြင့်အောင်နဲ့တွေ့ပြီးကိုကျော်သူဟာလူပညာလောကတွေကိုရောက်ရှိလာခဲ့ပါတော့တယ်ရုပ်ရှင်လောကတွေကို1984ခုနှစ်မှာစတင်ဝင်ရောက်ခဲ့ပြီးလူပညာတက်တန်းနှစ်20ကျော်အတွင်းမှာရုပ်ရှင်ကားပေါင်း200ကျော်နဲ့ဒါရိုက်တာဖြစ်ရုပ်ရှင်6ကားရိုက်ကူးခဲ့ပါသေးတယ်1980နဲ့1990ကြားကာလတွေကတော့ဦးကျော်သူရဲ့အောင်မြင်ဆုံးကာလတွေဖြစ်ခဲ့ပါတယ်1985ခုနှစ်ကရက်ကူးခဲ့တဲ့နေရချင်းတော့မလဲနိုင်ပါဘူးဆိုတဲ့ဇကားဟာဆိုရင်ဘဝကွဲအောင်မြင်ခဲ့ပါတယ်1944ခုနှစ်မှာကျင်းပါတယ်မြမရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားမှာတော့တပီသူမရွေးတာဇကားနဲ့အကယ်ဒမီရရှိခဲ့ပါတယ်ဒုတိယအကယ်ဒမီဆုအနေနဲ့2003ခုနှစ်မှာအမေနိုဘိုဇကာနဲ့အကောင်းဆုံးဒါရိုက်တာဆုကိုရရှိခဲ့ပါတယ်။ဦးကျော်သူဟာပကြီးပညာကိုလည်းမျက်နှိုးသူတယောက်ဖြစ်ပါတယ်။ဝါသနာလျောက်ပကြီးကားတွေရေးဆွဲပြီးပြပွဲတွေလည်းပြုလုပ်ခဲ့ပါသေးတယ်။သူ့ရဲ့ဘဝတစ်ချောင်းကြုံတွေ့ခဲ့ရတဲ့ခံစားမှုတွေကိုပကြီးကားတွေအဖြစ်ပြောင်းလဲဖန်တီးခဲ့ပါတယ်။အသက်50ပြည့်မွေးနေ့2009ခုနှစ်နိုဝင်ဘာလ2ရက်နေ့မှာတော့သူ့ရဲ့အမှုပညာလက်ရာတွေကိုကျော်သူအစွန်တကောတော့ပကြီးပြပွဲအဖြစ်နဲ့သူ့ရဲ့နေမှာခင်းချင်းပြသခဲ့ပါတယ်ဦးကျော်သူဟာသူ့ရဲ့ပြင်ပေါ်ကြောကြားမှုကိုရည်ရွယ်ချက်ကောင်းကောင်းနဲ့ဆင်းရဲဒုက္ခရောက်နေတဲ့သူတွေကိုကူညီတဲ့နေရာမှာအသုံးပြုခဲ့ပါတယ်ဆင်းရဲသားလူဒန်းစားတွေကိုအခမဲ့နိုင်ကူညီမှုပေးတယ်နိုင်ကူညီမှုအတင်ကိုဆရာကြီးဦးသူခနဲ့တွဲဖက်ပြီးတော့2001ခုနှစ်မြစ်ဆန်ပိုင်းမှာတည်ထောင်ခဲ့ပါတယ်2008ခုနှစ်ဒီအသင်းဟာနိုင်ကိစ္စပေါင်း5000ကျော်ကိုကူညီဆောင်ရွက်ပေးခဲ့ပါတယ်။နိုင်ကူညီမှုအသင်းရန်ကုန်ကနေတိုးချဲ့ဖွင့်လှစ်တဲ့ဒုက္ခကုသိုလ်ဖြစ်စေကံဟာဆိုရင်လေစေတနာဝန်ထမ်းဆရာဝန်အယောက်40ကျော်နဲ့တနေ့ကိုလူနာ200ဦးခန့်ကုသပေးလျက်ရှိတယ်လို့သိရပါတယ်ခင်ဗျာ။ဒါအပြင်ဦးကျော်သူကိုယ်တိုင်ဦးစီးပြီးလူငယ်တွေအတွက်အကျိုးရှိစေမယ့်စာကြည့်တိုက်တွေသင်တန်းတွေကိုလည်းစီစဉ်ဖွင့်လှစ်ပေးလျက်ရှိပါတယ်ခင်ဗျာ။ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်နော်